ဒီနေ့ ပွဲထွက်လာတဲ့စံရင်းပါဆိုရင်တော့ ကျွန်တော်တို့ဓမ္မဆိုရင်တော့ tournaments ပွဲဦးထွက်ထွက်လာတာပေါ့เนาะအရှိပါကျွန်တော်တို့ MSC တုန်းကလည်းအဲ့လိုငင်ခဲခြင်းနဲ့ဒါဘယ်လိုဖေးရန်ကြီးတာပေါ့เนาะဒါဘာလဲဖေးရန်တာကျွန်တော်တို့ဒက်တက်ငယ်ဆုံးအားကစား ကစားသမားအီးစပေါ့ကစားသမားလေးဒက်ဆိုတော့ကျွန်တော်တို့ဖီနစ်ကပွဲထုတ်လာပဲဖြစ်ပါတယ်ဒါကသူကလေအဲဒီသလောက်ဆိုရင်ဒီမိုဘိုင်းလက်ချမ်းမှာပရိုပလေးယာတမိုင်းတစ်ယောက်မှာရှေ့ဆုံးမှာအရင်ဆုံးအငယ်ဆုံးဖြစ်ခဲ့တာကကစ်ဒါပလေးယာကစ်ပေါ့နော်ပလေးယာကစ်အဲ့ရတဲ့နောက်မှာဒါဒက်ကအငယ်ဆုံးအနေနဲ့အမှန်တော့ထပ်ပြီးတော့တွေ့ရတာပဲပြီးတော့သူကဂျန်ဂလာဆိုတော့အားလုံးရဲ့စိ
nomination ပြရတာဖြစ်တဲ့အတွက်ဟုတ်တယ်အရင်ကတော့လည်းပွဲတော့မဟုတ်ဘူးเนาะအဲ့တော့ကျွန်တော်တို့အဲဒီဘက်အားရင်ကတော့တစ်ဖက်ကမြင်ခဲ့ရတဲ့အတိုင်းမှာဆိုရင်တော့ကုရိုကမေးတိတ်ဒီပွဲမှာပါဝင်ခဲ့ခြင်းမရှိဘဲနဲ့ဘလတ်နဲ့ပြန်ချိန်ဂျက်လောက်ထားပြီးဆော့ထားလေးတွေ့ရပါเนาะကဲအဲ့တော့ဒီဘက်ကအားရင်ဘက်က ทัวร์ลาได้นี่ถ้ามาတော့โกซูบล็อกไกจีเอช1ซีเนี่ยเจอแบนๆนึกไปဖြစ်ပါတယ်ရှင်းပိုင်းမှာတိတ်မတွေ့ရတာကဒီညာတော့ပြင်ကုရိုไกจีတွဲလုံးမဲ့တွေ့ရတာအများတယ်ပေါ့เนาะဒီနေ့မှာတော့ဒါချိန်ဂျက်စလီဘလတ်ဘလတ်ကိုထိပ်ပြီးကစားထားတွေ့ရတယ်အဲ့တော့နှစ်သင်းစလုံးကဘလိုင်းရဲ့ပုံစံချိန်ထားတာဖြစ်တဲ့အတွက်သူတို့ရဲ့ဒါ ထူးကြရစရတဲ့ချီလီတော့မြင်တွေ့ရမှာဖြစ်ပါတယ်။โอเคကဲဖန်နီလေးကိုပြောအောင်ဖတ်စ်ဘစ်ကန်ဘန်ကတော့ကျွန်တော်ဖီနစ်ဘက်ကရရှိတာဖြစ်ပြီးတော့လောလောဆယ်မှာဆိုရင်တော့ဒါအာအမ်ရဲ့စိဂနေချာတွေကြီးပဲတည်ပန်းထားတဲ့ဖတ်စ်ဘန်ကကျွန်တော်တို့တစ်ခါကဗလန်တီနာကာဂျာဂလူးပါဒီဘက်ချက်မှာဆိုရင်တော့ဝဝန်ဂျွိုင်းပြီးတော့အာလော့ကိုဘန်ထားတယ်ဒါဆိုရင်ကြန့်ရှင်းနေမယ့်ဟီ
မင်းပေးရဟာဆိုယူချင်မှယူရဲဆိုတဲ့အထာမျိုးအမြဲလာတတ်တယ်အဲ RM အနေနဲ့ဒီတစ်ခါသူတို့အနေနဲ့ first choice ကတော့ Melissa ဖြစ်သွားပြီအဲ့နောက်မှာ Framis တစ်ခါလေးတွဲပြီးရှူမလားဒါမှမဟုတ်တပ်ပေးလောက်မှလည်းရှူလို့လည်းရတော့ရပါတယ်ဟုတ်တယ်လောလောဆယ်မှာဟိုအရှိမဒီဘက်က high ground mage တွေနဲ့ထွက်လာတာ Farsa မဟုတ်တဲ့အတွက်လည်းဒါ Melissa ကိုတော့ first pick ယူလို့တော့နည်းနည်းအန်ရဲနဲတယ်ပေါ့နော်ဒါပေမဲ့တခုရှိတာကလည်း late game နည်းနည်းရောက်လာရင်ဒါ effect က slow fan နဲ့ damage ကနည်းနည်းတန့်နေပါရောမခံနိုင်ဘူးဆိုတော့လေအဲ့ manipulation area ကိုတော်တော်လေးရှောင်ရှားနိုင်မယ်အနေအထားမျိုးတော့ဒါ Melissa ကတော့နည်းနည်းပိုထိန်းဆော့ရမယ်အနေအထားမျိုးရှိနိုင်တယ်ပေါ့နော်ကဲအဲ့တော့တခါတည်းပဲ Fredwin ယူထားပြီဟုတ် mass money ရောစောစောစီးစီးပဲ trip ပေါ့နော်mass money ရောစောစောစီးပဲထွက်လာခဲ့ပြီဖြစ်ပါတယ်တစ်ဖက်ချက်မှာ Melissa တစ်ဖက်ချက်မှာ Beatrice ထွက်လာတယ်ဒီဘက်မှာ Fenix အနေနဲ့ထပ်မံပြီးတော့တတိယမြောက်ရွေးချယ်မှုကတော့အာ Mick အတွက်ကို Ryan Mick ပေါ့နော်ဒါပါတော့ Ryan Mick အတွက်ကို Labu Labu ရွေးချယ်လာပါတယ် Ryan Mick အတွက် Labu ပါလောလောဆယ် Ryan Mick ရဲ့ Labu ရော Terrazola ရောတော်တော်လေးဒီကျွန်တော်တို့အရှိပွဲ Day 1 2 3မှာအဆင်ပြေခဲ့တာကိုကျွန်တော်မြင်ခဲ့ရတယ် Fenix Esports အနေနဲ့ဟဲ့ဟုတ်တယ်။ဒါတော့အန်ရီများတဲ့ pick တခုတော့ပြောလို့ရရပါတော့။တစ်ဖက်ကလပူယူလာတဲ့အနေထားမှာနောက်ထပ်အဲ့လို Farsa Airstrike ချနေတဲ့အချိန်မှာလပူသွားပြီးတော့ထောင်းရင်စမ်းမိသွားခဲ့ရင်အဲ့ဒီပွဲကနည်းနည်းလေး position ကြောင်ပြောက်တဲ့အနေထားမျိုးတော့ရှိနိုင်တယ်ပေါ့နော်။ပြီးတော့ Ryan Mick ကလည်းလေ backline အရန်ဝင်တတ်တဲ့ဝင်တတ်တယ်ဒီမှာတော့ပါတယ်နော်။ Flicker Flicker နဲ့တွဲသုံးလိုက်ရင်ပေါ့နော်။ဒါ CC တွေအရန်များတဲ့လပူကိုယူထားတာဆိုတော့လေ။ Okay. Okay. တတွဲတယ်ပဲကျွန်တော်တို့ Dicky ပါ။အဲ့တော့တေးကြတာတခုက iron back ကထက်ထွက်လာမဲ့ roma ကတော်တော်လေးကို cc strong နဲ့ roma crowd control strong နဲ့ roma တကောင်ထက်ထွက်လာဖို့တေးကြသလောက်ရှိရဲ့ဘာလို့ဆိုတော့ farsa ကိုတက်ပစ်လောက်မှာယူလက်ပူခုဘက်ကထုတ်လိုက်တာကို farsa ကိုတက်ပစ်လောက်မှာယူတယ်ဆိုတော့ဒါယုံကြည်ချက်တခုကသူရဲ့ roma ပေါ်မှာအရန်အလို alpha size လောက်ထားရဲပေါ့နော်อืมဒါဆိုရင်နောက် true iron back ကယူမဲ့roma ကစစ်စီများတဲ့ roma ကိုယူမလားဆိုတော့ဆက်လက်ပြီးကြည့်ကြရမယ်ဒီနေ့ပွဲစဉ်မှာဆိုရင်တော့ framis ကိုဒါ metal line up မှာ hot အဖြစ်ဆုံးဖြစ်နေတဲ့ mage တကောင်ဖြစ်တဲ့ framis ကိုတော့ဘယ်အသင်းကမှယူချစ်ထားခြင်းမရှိဘူးသူတို့ရဲ့ strategy အတိုင်းပဲသူတို့ဆက်သွားတဲ့ pick လေးကိုသူတွေးနေရပါတယ် okay fourth ban မှာဆိုရင်တော့ kufra တစ်ဖက်ချမ်းမှာဆိုရင်တော့ဒီ season ဒီကာလအတွင်းမှာ
ဖီယန်လန်စ်တော့ဖီယန်တော့ဒီနေ့ပွဲမှာပါခဲ့ပေမဲ့ဒါလုံးဝသူတို့ဖီနစ်ရဲ့ပလေးဆိုင်နေအကုန်လုံးတော့မဟုတ်အခြားသောဒေးဝမ်2 3 4အဲဒေးဝမ်2ရဲ့အဲဟော့ပစ်နေရဲ့ဟီးရိုးပေါ်ပူလာရီတီအမြင့်ဆုံးဝင်ရိတ်လဲဘယ်လိုပြောရမလဲအားလုံးတဲ့ထဲမှာအားကျန်ကလာအားလုံးထဲမှာအများဆုံးဒါလန်စ်တော့ပေါ့နော်ကြိုပြီးတော့ဗန်တာရဲအဲများသောအဖြစ်တော့ဖတ်စ်ဘန်လောက်မှာမြင်ရတဲ့
ကဘာထွက်မလဲဆိုတော့ခုချိန်ကြီးတော့ခံမှန်းလို့မရသေးဘူး။ဘာဖြစ်လဲဆိုတော့သူ့ပထမဆုံးမြင်ရတဲ့ပွဲဆိုတော့ဒါသူဘာထွက်မလဲဆိုတော့ကျွန်တော်တို့เนี่ยအရင်ကိုခံမှန်းခတ်ပါတယ်။အခုချိန်မှာဆိုတော့ဒါနောက်ဆုံးဘန်နေမှာ Fenix ကနေပြီး Edit ကိုဘန်ထားတယ်โอเคဒီဘက်ကဒါ experience လည်းမထွက်သေးဘူးပေါ့တော့ဒါပေမဲ့လေ Fedrin pick က flexible pick ထဲမှာပါတယ်ဟုတ်တယ် jungle ဖြစ်ဖြစ် experience ဖြစ်ဖြစ်သွားလို့ရရဲ့ဆိုတော့သူတို့ twist လုပ်လို့ရနေအောင်ပါပဲနောက်ချက်ကဒီဘက်ကလည်း oh funny ပါ oh that's funny ပါအဲဘယ်လိုမှမလဲဒါတော့ဒီဘက်က Melissa နဲ့ Farsa အတွက်ကိုတော်တော်လေးအာယုံနောက်သွားစေတယ် position you ကကြောင်ပြုတ်သွားစေတယ်အနေဒါဒီမှာ last pick ကတော့6ပါ။ဟုတ်အဲ Fernio မြင်လိုက်တဲ့အချိန်မှာလေခုဖရာမဒိန်းကနေအောင်ဖြစ်သွားတယ်။ဒိန်းကနေအောင်ဖြစ်သွားတယ်။ဒုံပြီးတော့အဲ့မှာဒိန်းကနေကနေဒုံကနေဖြစ်သွားတော့6ပါထပ်ပြီးမြင်လိုက်ရ။ဒါက Fernio ကောင်တာသွားလို့ရတယ်6ကိုပါသူတို့တစ်ခါပြီးတစ်ခါလဲတွဲပြီးတော့ pick လိုက်တာ။အဲ့တော့နေအောင်6 room ပါ6 rooms တော့တစ်ဖက်ကလေလို့ဟိုဘာပြောဥပါလေချောင်းပစ်လိုက်တာလေတစ်ဖက်က grow ယူလာတဲ့အတွက် wall တွေပန်းကြအောင်လေသူကညာတော့ပြေကူတောင်းလဲတူတဲ့ကောင်းလဲဖြစ်တဲ့အတွက်နည်းနည်းအဲ့လို farsa တို့သွားပြီးတော့ way of the dragon ကန်နိုင်တယ်အဲတကယ်လို့ melisa တို့ပါလို့ဆိုလဲ activate တွေပန်းကြမရှိဘူးဆိုရင်လဲသူအဲ့ right time သွားကန်နိုင်တဲ့နေတာပြီးတော့ရှိရပါတော့ဟုတ် benedetta experience လိန်တာနောက်ဆုံးမထွက်လာတဲ့နေတာမှာတော့ less pick benedetta ပါโอเคว่ะดีปวยเซนมาสุยซีซีก็ไม่ป่าวပြောให้ฟันนี่โอฟันแม่กองเนาะไอแอมบักก็แท้ๆทาเดียวเราจะรู้ญินด้วยอาจจะไม่ชิวป่ะเนาะดาใบแม้ดาใบแม้ไอ้จังเก้2กองอ่ะ2พัสอะตินซะลงไอ้จังเก้2กองอ่ะตรุลุลุละละหลุช้าลุยายแท้มาป่าเลยดีแม้มาเฟดริงโดกะไปแม้ทรีดุดุเลยไม่ป่าวไอ้นี่ทาเดียวเราชิยะป่ะเนาะดาใบดีแบ็คไลน์โห่หน่องแม่กองนี่เราจะรู้ไอแอมบักก็เปลี่ยนเนาะญินด้วยอะไรป่ะเนาะดาก็เลยเซอร์ไพรส์เลยတော့မဟုတ်ဘူးသူတို့နေရဲ့ signature pick ကိုပဲထပ်ယူထားတာပေါ့နော်အဲ့တော့ဟုတ်ကဲ့ပါ Iron Esports versus Phoenix Esports ကျွန်တော်တို့ပွဲဥထက်နော်ဒါ Rosa လေးလည်းချိန်ထားတယ် Phoenix Esports ဒီနေ့ပွဲဥထက်ဘလောက်အဆင်ပြေမလဲဒါမှမဟုတ်ပဲ Iron Esports ကပဲအနိုင်ပိုင်းသွားမလားအဲ့ဒါတော့ကျွန်တော်တို့နောက်ထပ် Caster ဘယ်ဥစွဲရနေတူဆက်ပြီးတော့စောင့်စားကြည့်ရှုပေးကြပါအောင်ခင်ဗျာဒါလက်ရှိသူတို့ဒီတစ်ဖက်မှာဆော့ရမယ် Phoenix Esports ဒါ Phoenix Esports ကိုပြန်ကြည့်ရမယ်ဆိုရင်လည်းဒါ MSC မြန်မာ Qualifier မှာတော့သူက Championနေပါလေဒါမကြသေးရင်ပဲရတာလားရတာလားမြန်မာကိုစားပြု MSC သွားဆော့ရမယ်အသင်းလည်းဖြစ်တယ်လို့မျိုးဒါသူတို့ရဲ့ဒါအကောင်းဆုံးအချိန်တစ်ခုရောက်နေတယ်လို့လေလက်ရှိမှာတော့ဘာပြောပြောလို့ရတယ်အဲ့ဒါကိုကျွန်တော်တစ်ဖက်ကနေပြီးတော့ပြန်ပြီးတော့ eSport အနေနဲ့ဘယ်လိုမျိုးဟန်တာပြမယ်ဒီပြိုင်ပွဲမှာဒါကျွန်တော်တို့စိတ်ဝင်စားဖို့ကောင်းတယ်ဟုတ်ပါပြီဆိုရင်တော့ okay အားလုံးပဲပွဲစဉ်တွေရောစတင်လို့လာပြီဖြစ်ပါတယ် RM eSport vs Phoenix eSport ရဲ့ game number 1စတင်လို့လာပြီဖြစ်ပါတယ်ဗျာဆိုတော့ Gosu ရဲ့ Fedrin ကိုကြည့်ရမယ်ဒီပွဲမှာ Gosu ရဲ့ Fedrin နဲ့ရှင်ပြီးတော့play မှာ super dash ကဖန်နီဟုတ်တယ်เนาะဖန်နီလိုမျိုးဟီးရိုးမျိုးဒါ dash နေကင်လာတာစိတ်ဝင်စားဘူးတော့ကောင်းနေစောင့်ကြည့်ရမှာပဲအဲ့တော့လောလောဆယ်တော့ rabbit ကိုသူအရင်ဆုံးစားပြီးွားပြီဗျာเนาะပြီးမှ blue bat ထပ်ပြီးတော့ try နေဒါဘာကောင်းလဲဆိုတတဲရီပါရီပေါ်လာရင် blue bat ဟိုဘလို့ရောမယ်ကြံနေဦးမှာဟုတ်တယ်เนาะအဲ့ဒါလေးတစ်ခုက mic တယ်တစ်ဖက်မှာတော့ကျွန်တော်တို့ down shot ကို e-sport ဘက်ကနေပြီးတော့သူရဲ့ blue bat ကိုလောက cover ပေးပြီးတော့ပဲစားရတယ်ဒီမှာ jet အနေနဲ့နည်းနည်းလာကြည့်လို့ပဲရမယ်အရင်ဝင်သွားလို့မရဘူးကွာရတော့အရင်တော့မဝင်ဘူးပေါ့နော်ကျွန်တော်နေနေပဲကျွန်တော်30လောက်လိုက်တော့ပေးထားတယ်ဒီကတော့မင်းမကျွန်တော်တို့နည်းနည်းလေးခေါ်လို့တော့ကောင်းသွားပြီဗျာနော်ဒီ jacket mocky tight အဲဘော jack jack ဟုတ်ပါပြီကဲအဲ့တော့ဒီနေရာမှာတော့ level 4တွေပါဒီ super dash ရတော့မယ်ဗျာနော်အဲ့တော့ online မှာဒီ mass man နေရာမှာသွားကြည့်မယ်ဆိုရင်လည်း melisa နဲ့ beatrice တော့နှစ်ဖက်လုံးက mass man တွေနေနေရတော့တော်တော်လေးဒါလက်ရှိမဲတာမသုံးလို့ကောင်းနေတဲ့ hero တွေလို့လည်းပြောလို့ရပါတယ်ဟုတ်ပါတယ်ဗျာဆိုတော့ okay fan ဒီအပေါ်လင်းရကျွန်တော်တို့ banio ပဲရင်သွားပြီးတော့ကြီးကျင်လာလာဗောနော်ဒါနဲ့ရအောင်လို့ကြည့်ရအောင်မေးဒါဒီဘက်မှာကျွန်တော်တို့ Vini ရဲ့ hero တက်ကြည့်မယ်ဆိုတော့ Beatrice ပြန်ပြီးတော့ခြင်တာဗျာတစ်ဖက်ကတော့ Melisa Van Van ဆိုတော့ဒါကတော့နည်းနည်းလေးကြည့်တော့ကြည့်ကြရပြန်တော့ Van Van ရဲ့ Melisa နဲ့တစ်ဖက်ကတော့ Vini ရဲ့ Beatrice ပေါ့နော်ဆိုတော့ Melisa ကတော့နည်းနည်းလေးအဲ့လိုဘတ်တယ်ထဲမှာပို့ပြီးတော့အလုပ်တီးလုံနိုင်မေးလို့တော့ထင်နေဗျာဟုတ်တယ်နော် Melisa ကတော့ဒီ Team 5 ဘတ်တယ်တွေမျိုးတွေမှာတော့သူကတော့နည်းနည်းလေးပို့ပြီးတော့ဒါသူ့ရဲ့ IASI2023 နဲ့ဆိုတော်တော်လေးတော့မိုက်တယ်ပေါ့နော်မိုက်တယ်ဗျာဆိုတော့ okay အပေါ်လိုင်းမှာတော့ game ကိုချိုးစားနေတယ်ဆိုတော့အာတစ်ဖက်မှာတော့ဒါ Benedetta လည်းဖြစ်နေရတော့ကြောင့်မလို့လွယ်တာတော့မလွယ်တော့ဘူးပြောနော်ဖော်ချိုင်းလေးခဏတော့ယူထားပါသေးတယ်ဗောနော်ဆိုတော့ကေပွဲတော့ပြန်ပြီးတော့ကျွန်တော်တို့စသွားပြီကျွန်တော် Black ကတော့ NDA နင်းနင်းများတယ် Ryan Mid တကောင်ဝင်မြင်တာလားနောက်မှာတော့ Dash ပြီးတော့ Cutthroat ကပိုင်းနိုင်တယ် Super Dash
ฟาบิลาก็ยาวากันพี่อ่ะอ๋อน้องว่าซูเปอร์แท็กคาร์เลยไปแทมพี่ก็ยาวากันสุดพักกันเนาะไอ้ส่วนสิเราชอบไปไฟน์ฟลูร์ตัววิปยาจีได้เนาะไปแต่ไฟตรงจันเนี่ยเลยใช่ก็ฟลิกันเนี่ยบอสเมย์กางซูเมย์ใช้เครื่องตัวกันเนี่ยมันเอาไปกู้สู้เราเราพี่ก็จะท้าทีแต่เช็คก็รอใช้มันยังไงดีล่ะมียาวอย่างไรไม่ก็เลยเปลี่ยนเกลมาบล็อกเลยสิจะต้องเตะวุ้นเราไม่ใช่ดีว่ะโอเคเราดีเนี่ยมาเราเดี๋ยวเราแทรกมาคาร์เลยปีนาทีเ
jab guru pihon biar siro masih naik lagi. Okay, jadi kasih malu mu tu tapi kena ada ni ni lo chaini wujud dua hari jaya mama muka tau de chaini mu ma jadi ni dia ramai mereka bagai nuru tateu macam apa pihon kita lah jadi alam juga siapa. Okay, lo poli malu pergi yo yo sign wine ni beti awak nuru neneli nuru jauh ni ke pini ni fahamnya no calling ni dia le tu pita lu rumah jadi pihon ubi. Okay, nak kau lihat ni sahaja cium apa? Kalau di tema lo, jab kalau online lo tapi lo tu dah rona lo rona bi, no. Kalau tempat malay, bayi bebio di pemain ni tu kau ini dia, no. Tawar ni mahu sepi pun jangan tu, pihon bebio ni dah di dia. Di tempat lo jauh dah cium lo tu, fikir no piao tarik supaya mereka fakar pemain, mereka cium macam tu lo ni nampak tu le kau ini lo naal le. Naal le tu ada, so nama kita cakap, jangan tu tahu tu, tahu tu orang kau tapi cium dah dia khusus nama mereka ni, nama kaji, nama tu bebio barikai di bayi tahu malam, jauh dah tu cium malu lawa, no cium eh, tengah di cium. Mabe cakap cakap lagi, nama Esports ni piano Fenix, supaya mereka, kalau kita dua minit gaya, supaya nama chat tau show, lagi belok kain jadi dah, betul. Jangan jadul, ni media kau kain apa? Okay, tu ni ni dah, oh tu ye di, oh di point awal ni, point tu tau show di lagi belok kain, video tu lagi kau pay nak dia, betul. Tapi mah Esports, terkini kain kau ni mesti dia, nak kopi ambil dia belum ah. Fobo awal ni, di ni apa Ryan mereka lor tu khusyuk kau lor ni bar. Ujung video betawa, bah tu show lu jangan ini. Jangan ini deh, sedut piawa. Tapi mai, nong sedut mau awal lo. Pinios sniper by chain time, bah deh. Bah Malaysia ni deh, tu kau video pilih lu jauh. Yang ini semua pilih, nong lo. Sniper ni awili abe lelai cut hasil. Pasal ni pilih tuh dah bah deh. Ah, fair, nong ni sedut ni. Aku goling nana kau tuh macam ni. Tadi jauh abe, tengah jauh walau mati ubi level nasi. Aku tu tersen, nong tersen lo di tiri jauh kau ni ame tu ya. เอาไปเลยเคเราไปกันจริงลีมันนี่เราเจอแล้ววินาทีเจอเราเด็กสักแค่ตาเดียวเลยพอเรามาเราวันเช้าปีนี้ได้ด้วยจังหวะเราอีซี่ที่ดูเกมวิวเพลินเราอยากเลยอยากนี่ผมมาเว้ยสุดยอดนี่เก่งนะเว้ยเก่งทีมเราเนี่ยลงว่าเนี่ยตาเดียวไฟสักแค่วันเช้าเราจ่ายนะพอเราไม่ที่ตาเดียวน้ำเรา Lachi buat apa kan jiwanya sih, sudah nampak sebuih orang kau kan jenuh terfeli kalah berdaya tua agi. Cakap tali, buat siapa cowa agi. Biar mesti rumah tiri sudah nampak naudah final luri. Jadi orang kena di test kau pun buat sih. Kau tu sah ni nampak khusus. Jadi orang final di jaya mabit lawa. Nampak sebaya ni ni khusus. April tu buat aku mabit. Nampak jadi orang cowa agi. Cakap sudah nampak biar biar dia khusus ah lawa. Mesti tua agi. Biar. Kau lawa kau hari tu dah dapat maro. Sebuih orang ni bari bari kena lagi. Tuh memilih. Tuh April tu buat cakap. Tuh tu cewa biar tua. Tuh orang sih biar biar lagi. Siapa orang cima jauh itu kita orang mabe, tapi yang biru jawab apa dia? Khusus 300 ya KD itu kune bengam ni lah maro. Tu lama dah terlalu meluai di bawah. Meluai di bawah, lu pion ni kene, bagai itu kita 32 ni beng, noro fini ispo bokap sebelah si mian ni beng maro kaji, tahu dah dia baru kek, eh ni beng noro tahu dah dia. So depan malay Ryan mereka cima biru itu balung malay tu ni ni lah biru lain balik cime, lu simbi ni sebelah sebelah bagai, lu ready bawa dia kama biar dia lah. Khusus orang tak meluai tenen, maksud ambulans jago. Banyak pun orang lihat, no nenek tani itu khusus orang review lo pun sembuh, nama fani. Jadi kita review lo nenek sound ngeji apa? Okay, lo di mana kat? Oh my god! Tapi lo final ni, nama super dash hero kita kau. Tapi lo jauh apa yang ibu? No super dash kali ni, hero kita tu dek nak kau lawat lo. Ya, ada siapa? Baik, baik, baik. Tu ni nenek alih alih ni, lo lo ni lo lo pion lo lo jauh apa? Okay, okay. Soalnya nama ke? Baik, soalnya lo mah hero kita 42 ni, baik. No sebisa mian ni, baik. No chat ni. Oh, Ryan mereka di nama tadi lo baik calling lo tahu. Eh, rata rata cari baik ya. So kaji. Tu ye di kalau performance kurang, nanti ya mabe di cemah tu piama lah, bukan? Baru kita di wajah di pelatih dalam lalap atau piama le. Jaga orang tahu siapa yang piama ni, jangan orang alih dia. Okay, orang di mana orang tadi orang tapi orang fine ni dah. Fan ini orang nama dah macam ni. Media orang media tu macam review baru kau mabe lah, jauh ni ni macam tu. Apa yang muncul dalam review? Khusus beri awal beri nama le fasa esai ibu nama yo cewi dah nama orang Ryan Mifa. Piama yo peni ayah hero kiri mabe ya tu. Oh, apa super dash? Tukurai, piang biru hidup kita pelai apa? Lengwa super dash ke piang biru piang atau mac kadro apaian umat? Bukan orang ini. iPhone Einstein ya tuan bini lah. Aro, bukan fasa Einstein ni bapak ni esok nama tu piang terlalu macam ini berdekari be. Nampak tak kena ya ini berke? Hidup kita kalau pesel ya bi aja macam kusua. Lengwa tu ye doji ni tadi tu tiba tiba ini berhenti. Pasal itu dua malai, four three biar rasa kalau. So fan fan ni, oh level orang tuan bini juga bi. Oh tersen piang tawa dia. Ini lirik tak tani sebab. Neta. Kalau we bapak piang kau biru pelawa bi. Kena. Bro, jom eh, jumpa tu yang tu yang lu like kan ni, so kalau kau ini dia, bukan pemain ini, golway baka, video nak kopi video perhati, bukan tawa, juga cuci dari, why just, cai dari, oh mana, wah, aisyu cai bibir ni, demi guru jump ni,
ပြန်ပြီးတော့ရအောင်တော့ထွက်ပြလာပါသေးတယ်ဗျာဆိုတော့ခွန်နမင်းနဲ့တိုင်မလောက်တူရောက်ရှိလာခဲ့ပြီဟီရိုကီကတော့ခွန်နကောင်လောက်ပဲပေါင်းလိုက်ရင်တော့အဲ့လောက်ပဲရှိသေးတယ်ဗောနော်ဆိုတော့ဘာလို့ဆိုတော့လုံးပါလေအော်အောက်မှာတော့တောက်ရှောက်ကိုစုပါလာကြည့်ထားတာအဲ့ကိုလင်းကိုဗျာအချိုးမခံဘူးဗျာအဲ့ဖတ်ချာဝါတကူကလေတော်တော်လေးအရေးကြီးတယ်မှာပါတယ်ဗျာတော့ဒါဝါတို့တာဝါတို့မပေးချင်ဘူးသ
ကျွန်တော်တို့ဘန်နီယိုပဲရင်သွားပြီးတော့ကြီးကျင်တာလားဗောနော်။ဒီနေ့ရောမှာတော့လေဗယ်4ဒီပါတီကျန်ကြီးတွေနောက်ကိုတစ်ဖက်ကစူပါတက်နောက်ကနေပြန်ပြီးနှိုက်ထားရဲ့ကြားထဲမှာဟီရိုကစ်တကောင်တော့ရောက်ယူသွားနိုင်ခဲ့သေးတယ်ဗောနော။ဆိုတော့မကဲလုံးဝတော့တင်းခဲ့မစတရီတောက်လျှောက်မီနေခဲ့နေပဲအောက်လေးက first tower တော့ဒီချိန်မှာလဲကီဒီကိုသွားကြည့်မယ်ဆိုလေ3 1 ဆိုရယ်ရတဲ့နေပဲစူပါတက်ဆက်ပြီးတော့ဆော့ပြနေတဲ့ဖက်ကိုစုစုဟိုဝမ်လှတော့လှပါတယ်ချိန်လာနှကောင်လုံးကဆိုတော့ဘတ်ဒေးမှာတကယ်ကိုကောင်းသွားတော့နော်ဖီနစ်လုတ်ပြသွားတဲ့အခါကတို့ယူကီရလိုက်တဲ့ပြုံမှာတို့ဒီလုံးဝဟိုမသေးသွားဘူးနော်ဟိုတကယ်ကောင်းပါတယ်အဲ့ဒါမှချောင်းကန်ပြီးသွားတာလေသေးသွားတာတော်တော်လေးကိုကျွန်တော်တို့ဒါမို
tower by Maro, the lone away, the Yara Mura Shidi, the Jeb Garo, the Paka General, the Bluebird, and allowed you to have the vision in Yavi Piavi Dynamite, Pamaro, Bluebird Savu, or Mara, Eastbourne in here. So don't allow the Enama to take your Sania. Okay, so don't allow the Tania, Jarema, my Paisa, or Doma, Maro, not her first law of Poland again, no, Jarema. แจ็คเก็ตจี้เจ๋งจนเนาะมีเนี่ยไอ้กายจีบอลนี่จับเพิ่มอีกนอกกูเปลี่ยนพี่มือโฟนแซ่บเปียนี่เกยยีเนี่ยไปกูสู้ปีบิกันเนี่ยตะวยอ่ะเปาะพั่วลาตะเก้สุไปบาริเกนนี่ไปไวท์เชดนี่มาเปียนเนาะปีนี่เนี่ยเพชรเชดนี่จ้าได้มาเว้ยเนาะเปลี่ยนพี่แล้วจ่าวากิดาเมเนาะเทมเปลี่ยนพี่ไหนผู้ส่องนี่ดาไฟนอลซีรีส์เลยเปียเนาะโอเคเนาะส่องเนาะจี้มาไอ้เป็นเอาตั้วเนาะฮิโรกิกูวินพี่แล้วชูผู้แล้วสิเลยเปียเน
င်းပြန်ဘတ်လိုက်ရတာပါဘတ်လိုက်ရရင်လည်းပဲကဲလော်လီရောပေါ်လာနေခဲ့ဆိုရင်တော့ဒီလော်ရောဖကဖီနီ e-sport ဘက်ကပဲယင် try mode အတွက်တော့ကြည့်တော့ကြည့်နေခဲ့อยู่ရာဒါမှလည်း h5 0ဘာလို့ပြန်တော့ဝင်လာအောင်မေးခုနောက်ဆိုလေလုံးဝ jacket ကန်ချက်ကမိုက်တယ်ဆိုမဲ့ဖက်က white check ကလည်းတော့ short တက်လို့တော့မရဘူးလို့ပြောနေခဲ့တယ်ရမ်းကြုံနေပြီကြဲမကြတော့ဘူးပြန်လို့ဘောတော့ရဲ့ go suit damage တွေကြားရပါပဲတိုင်းပြီးတော့ကျသွားခဲ့ရပြဖြစ်ပါတယ်နောက်က damage တွေရောဘောတော့ father damage တွေရော go suit ရဲ့ဒါ arbiter web တွေရောအောက်မှာကြတော့ဒီနေရာမှာတော့ jab နေနဲ့ပေးလိုက်ရပြီအဲ့တော့ခွင်ကောင်းယူပြီးတော့ e-sport အနေနဲ့သူတို့ဒီပေါ်နေတဲ့ dot ကိုတော့ရအောင်တော့ define တော့မှာပြเนาะတစ်ဖက်မှာလည်းခုနကတော့ပြောသမျှ dot ကိုယူတဲ့ objective ဘိုင်းမှာကြတော့เนเนလေး super dash နဲ့အဆင်ပြေနိုင်ပါမလား van van ချစ်ချစ် go away နဲ့ကာလာပြီးတော့ပဲပြန်ပြီးတော့ပဲ dash ကိုတော့ကာမလုပ်ပေးတိုင်းနဲ့ပဲ go suit retreat right time ဒါပေမဲ့နောက်မှာတော့ hycu ဟာ2 double k လောက်တိကို super dash နေနဲ့ကြောင်းပြန်ပြီးတော့ယူပေးွားပါသေးတယ်တစ်ဖက်မှာလည်း father air strike ဗလန်းချေးထားတယ်ဆိုပေမဲ့လေဖေနီကတော့ range တစ်ခုရအောင်တော့ဒီဖက်ပြသွားတယ်ဖက်ပြသွားတယ် air strike တစ်ချက်တာထိသွားရင် तू ရှောကောင်းရှောသွားနိုင်မယ်ဘောနော်ဆိုရင်တော့ box တော့လျှောက်ပေးတော့လိုက်ပြီးတော့ slow ဖက်ပြီးတော့ပေးနေတယ်ဆိုတော့ jack ကဝင်လာပြီး roam ဖွင့်ပြီးတော့ပြေးကန်ဖို့တချိနေတယ်ကြားထဲမှာပါ fan ဒီပါပါလာနေခဲ့ပြီဆိုရင်နောက်ပါတခါလေးပဲကန်ကြီးကိုအဆုံးသက်ပေးလိုက်ရင်းနေပဲမြန်ဆန်လုံးနဲ့ no aggressive ဆန်မှုကြီးကြားထဲမှာပဲနောက်တဲ့ hero kit တစ်ကောင်ပိုင်ဆိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်ဟုတ်ပါတယ်เนาะအဲ့တော့သူတို့ဒါတစ်ဖက်ကတော့ရသွားတယ် r e-sport အနေနဲ့တော့ရသွားတယ်ဆိုပေမဲ့လေ hero kit ကြီးတော့ပြန်ပြီးတော့ရသွားတာကြောင့်တော့ phoenix e-sport ဖြစ်နေတဲ့အတွက်ကြောင့်မလို့ဒီလောကတော့ရရင်တော့သူတို့တဲ့ effect တော့ဖြစ်မှာမဟုတ်ဘူးเนาะတက်လာတဲ့ dot တော့ဒါတစ်ဖက်က phoenix e-sport အနေနဲ့ aac ပဲဖြည့်ရှင်းလို့တော့ရတယ်ဥပမာအမှန်ပဲ super dash ကလည်းဆွနာတော့ဒီ low budget မှာကြည့်မယ်ဆိုရင်တော့တော့ repeat ပေါ့လို့မရနိုင်ဘူးဆိုတော့သူတိတယ်ဒါကြောင့် hero kit ကိုပဲဦးစားပေးပြီးတော့ပြန်ယူရတာတခုကလေအဲ့တော့သူနှစ်ကောင်လောက်တော့ရသွားတာဆိုတော့ဘာဖြစ်ဖြစ်မဆိုးမဆိုးတော့ပြတော့တခုကြည့်ရမှာအဲ့လိုတစ်ဖက်က Phoenix Esports ရဲ့ပြင်ဆင်လာတဲ့ပုံစံအဲ့လိုမျိုးတစ်ဖက်ကဂိုဆူရဲ့ Brother War ထောင်းတော့ပြီးပြီးချောင်းကန်မယ်အဲ့အချိန်မှာအဲ့လိုဒီ main lane တွေကိုလိုက်ပြီးတော့တစ်ဖက်က Dash ကို VP ပေါက်ခိုင်းမှာပေါ့နော်အဲ့လိုပုံစံဖန်နေချင်ဒါပေမဲ့တစ်ဖက်ကကန်ဂျီကလည်းနဲ့တယ်ဗျမရဘူးတော့အဲ့လိုတဝက် Dragon တွေ Wide Shot တွေပါပြတော့တိုက်တယ်လို့ပြောနေခဲ့နေပဲ BN ရဲ့ damage နဲ့ Oh my god ကန်နာနဲ့ကိုတန်ပြီးပြက်နေခဲ့တာဗျာ damage ကတော့မှပါနေပြီဆိုတော့ပါနေရဲ့ဒီကြုံရင်ကြုံတဲ့ကောင်ကန်ပါပဲဒီကတော့ရှေ့မှာ vision လာလာပြီးတော့ဒီကိုင်းကြီးအနေနဲ့သူကြည့်ပေးတယ်ဒီ power nature မရှိတဲ့အချိန်မျိုးသိရမလားကူတော့ပြန်လဲသွားတဲ့အချိန်မျိုးကြည့်တခါလဲကန်တာကန်လဲနောက်က damage ကအပြည့်အဝပေးနိုင်နေတဲ့ Phoenix Esports ကတော့ဒီလိုမျိုးပုံစံနဲ့သွားမယ်ဆိုဟိုဘက်ကရှေ့ကိုကျွန်တော်တို့နည်းနည်းခေါင်းတိုးလာဖို့တော့မှာပဲเนาะနည်းနည်းဒါကိုင်းကြီးအနေနဲ့ view side မှာတော့ရတော့ဟုတ်တယ် view side မှာရတော့မယ်အဲ့လိုသူ့ရဲ့ power nature မရှိဘူးဆိုရင်ချောင်းတကယ်ကန်နေရဗျဆိုတော့ okay bottom no black gate no faster လေသူ air strike တွေကြားရင်ရတယ်လို့ no zoning mist တကောင်အနေနဲ့တော့တုတ်ပြနေသေးပဲလို့ပြောနေခဲ့နေ online ကလုံးဝ tower တွေတက်ပြီးချိုးသားဆို sniper နဲ့မှ touch shot လိုက်တထုတ်နေပြီ immune တွေပါပြနေတော့မှလုံးဝ initiate ryan မပြေးပြီးဝင်ဖို့တချိုးသားရဲ့ဂျိုင်းမှာမရတော့ဘူးဗျလုံးဝ white shot တွေပါပြတော့တိုက်တာတဲ့ go to aggressive web တွေပါပြန်တော့ down နေခဲ့
ဒီနေ့ကျွန်တော်တို့ဘန်နီယိုပဲယင်သွားပြီးတော့ချိန်ထားတဲ့ကြားထဲမှာမှာရတော့ပြတော့ဒီဖန်ဒီဝင်တော့ဝင်တာတကယ်ပဲအကုန်လုံးကြားထဲကိုပြေးဝင်ခြင်းနဲ့ဆိုပေမဲ့လေဘလတ်စကတ်ဒါမေ့ချ်တောင်းကပြေးလဲဆိုမော့ခ်ပါတိတ်တော့မသိကြောက်ပြဖလစ်ကခုံအောင်လို့မခုံခဲ့ရင်သူ့ပါဒါမေ့ချ်နိုင်မယ်နေတာမှာရှိပါတယ်အဲ့တော့မှာစူပါဒက်ကပြေးဝင်လာပြီမှာဟိုဘက်မှာလေဒီဘယ်မှာဂိုရို
ဒီနေရာမှာတကယ်ကိုအလုပ်ဖြစ်တယ်เนาะဒါထပ်ပြီးတော့ကြည့်ရမှာပဲအဲ့တော့ဒီပုံစံအနေထားရတော့ကျွန်တော်တို့ဖီနစ်အီစပေါ့ကတော့ကျွန်တော်တို့တာဝါပိုင်းရောဒါဟီးရိုကေးပိုင်းရောတာနေတယ်ဆိုပေမဲ့လေတစ်ဖက်မှာပြန်ကြည့်ရမယ်ဆိုလို့ရှိရင်လေဒါခိုးစုကိုရအန်တက်လည်းဖြစ်နေခဲ့တော့နောက်မှာဖာစာနဲ့ဒမ်မေ့ကတော့သူ့အနေနဲ့တော်တော်လေးပါနေပြီဆိုတော့သတိတော့ထားမှာပဲအေးပြောနေတယ်အဲ
ပြီးတယ်အဲ့အချိန်မှာပြန်ပြီးပြည်တဲ့အခါမှာလည်းခန်းကြီးကဝမ်းချစ်ထပ်တိုက်တယ်ဆိုတော့တစ်ဖက်ကလေရရင်ရသူတို့ဖြတ်နိုင်တဲ့ဒါမိတစ်ခုပါသူတို့ရှိမှာရှိနေရောအသိတာပဲဆိုတော့ဘသူကရင်လက်ဦးအောင်လုံမလဲဆိုတာပဲနော်စောင့်ကြည့်ရမှာဗျာသူကဗတ်တေစမလဲပေါ့နော်အဲ့တော့စနရုံကလည်းသူရဲ့တယ်ပဲမူးတော့မပြေသွားဘူးဗျာအဲ့တော့ကိုစုတော့ကေဘယ်လိုက်ပြီးတော့ဆွဲထားပါသေးတယ်နောက်တော့
ก็ตัวว่าตัวว่าไม่ก็จีด้าอยู่ตัวแทบฟอกกูไทยบีเจ้าว่าแฟนแฟนแดมิจจ้าน่าไรจ้าเกี่ยวน่าเลยเนาะลงมาเปลี่ยนชาวว่าปีนี้ตัวมาอินสไปร์เนี่ยสุดเลยลงมาแข่งด้านไหนเปลี่ยนดามิเป็นดาวมาสุดเปอร์เดชแชมป์ยูว่าไงอย่าหัวมาเลยจ้าเนาะเปลี่ยนดามิดิเปลี่ยนปีนี้จะจ่าเรามารอจ้าเนาะเอชวายซีเปลี่ยนเนาะแบนนี่บาดีโน่เราดีบักกันนี่จ้าไรมิกซูเปอร์เดชเนี่ยเอาทรายนี่เกิดดูเจ็บกันเลยเชื่อมาตัวอ่ะ
level ဆိုတော့ 724 ဆိုရဲ KD တခုနဲ့ဆက်ပြီးရှင်းပြနေတယ်ဘာ 9 စုပြ 313 တော်တော်လေးတော့ mic ပါတယ်ဆိုတော့ armor တွေ dog shot dive ထည့်နေခဲ့ပြီ so fanny ရဲ့ item တော့သွားကြမှာ 3 ခွာတော့ပြီးသွားပြီပြ player have to see raw hand strike dive ထည့်တိုင်းဆိုတော့နောက်ထပ်သူ ဒီ item တော့သွားကြမှာဆိုနောက်ထပ် damage ကိုပဲဆက်ပြီးတော့သွားနေတဲ့ပုံစံမှာမြင်နေရတယ် dog shot damage ဒါသူ့အနေနဲ့ဘယ်လိုပြောမလဲအဖူလီတမ်းပြီးပေးမယ်လို့ဒါသူများစဉ်းစားလာသလားမသိဘူးဗျာเนาะကြည့်ရမှာပဲပြီးတော့ဘက်ထရစ်ကိုကြည့်မယ်ဆိုရင်လည်းဒီဟက်ဂလော်ရီရောဒီမယ်လီဖီရောရီရောเนี่ยတော့တော်တော်လေးလက်ကောင်းနေပြီလိုက်စီးပိုင်းလက်မိုက်တယ်သူ့ပေမဲ့တစ်ဖက်ကမယ်လီဆာမှာလည်းဒါဒီမွန်နာဂိုရန်စတန်နဲ့ခရိုးစင်စတရိုက်ဆိုတဲ့အိုင်တမ်မျိုးတွေတော်တော်ကောင်းသူဝင်ရောက်နေချားလीတော့
piye le pisa dah. HYC jauh, piye le tadi bila jauh apa tu? I for the I, kau di tua wise so bila le. Tiba kah Benny damage gula tu melonsan naik lagi. Melonsan naik lagi, wu. Jauh ni gay ni be. Aku malu, doa orang wenar ni kau jaga wenar mana sniper ni. Nabi cuma dah lagi dah. Doa cepi kamu tu. Nenek ni orang cina ni, tapi tu mesti wira orang macam ni tu. Jamu wenar apa no? So nak kuci ama Benny sniper damage. Ah, tu tali tu tua lagi. Ah, kau orang naik no sniper sih mah. Damage nenek ni tak bimbing tu. Jaga apa jawa ni? Doa orang bimba. Orang mega tower tu lama, orang jauh sini import ini jauh orang juga naik dia. No, nanti boleh ya jauh mega le tuia lo tali lo. Nenek ni demaro pavi tu bi mele transfer ini masih ada tuiri nenek sura nama ro fini esports ini terus pihak milo forward lo luthah di ya luthah di ya ro hero kia ro alat tim kuau ya sekarang mana dah milo tu tim baru hero kia seling orang segal lihat lo berkuat hari cari mah tahu apa yang tadi mesu no fuki lo berkuat hari so tarai mah yang lo terlalu mian ni tuan terlalu no tadi mah jadi tarai terlalu ya terus mega terlalu mah ya rasu rali ya ro terlalu lini switch mah ro terus ada milo terlalu ya no Oh, lesi maro tu pakai di blue bad itu, baca lalu dene ni mac control itu lah, biar bercorak sah ni. Oh, pakai ro damage century by navy, biar fishing no mina ya le. Oh, nauten lo poro me ni tau, biar sah melulu change. Tapi ni esports. Makai ni, ini tu cerita cerita ni. Nampak lepas tu faham je ni. Lepas itu initiating right, mekan lalu dah dia suruh macam jiwanya tahu je ni. Pilih kosu, kena ni kau ni. Nampak pilih damage ni, tapi lo panai kau ni. Ye ni biar esok ni. Jangan tahu dah tu, yang ini lo biar jauh biar subat dah. Yang tu yang si lah biar dia biar lo pilih kau ni. Yang tu yang ini lo biar lo sniper ni. Nampak nauten tu je. Nau liat ni kau biar Perluai dah lebih perlu jawab ni. Oh, cerita ni, lihat ni, baca lah yang macam ni. Katuli, mana? Kalau perluai dah ni, sejauh ni jual lah. Bisa nak rumah tui lagi kalau roh. Dah jab ni ni, kambi dia biar. No, khusus itu bimale. Di zaman roh biar biar khusus terkali biar wara. No, malah jab kurai. Ia pada mayuki biar pelai yang suro. Doa le pola roh macam ini biar malah terpaka arm esports ini. Terus doa naik posisi orang TV ni roh. Dan ini tu lah ni. Tuh lah ni kebetulan roh. Faham sekarang macam ni orang jangan pola meroh.
เลยเกมยอดลาบีสวยเนาะพี่เนี่ยก็เลยไอ้โดนไปอยู่แต่ลูกเนี่ยขามาบ่เนาะตะพักก็อาร์มี้สปอร์ตปูไปสตรอมลาบ่เนาะเนี่ยบัดตะพักก็กูสู้เนี่ยจังไงล่ะเลยเนาะแฟดรินพี่รอเนาะดีมูสเลเยอร์เนี่ยถั่วถ่าตะพักก็เลยเนาะกายจีก็กรอบขึ้นเนี่ยเลยป่าเลยสออะยิงตรงตะพักก็เนาะฟีนิกซ์บอลลงมาเลยลูกก็ไอ้ลอสสุดอ่ะแท้ตัวเนเน่เลยจ่นลาเมเนาะเที่ยหลูดีก็แฟนๆเนาะคลับตัวอะยิงตรงไซต์แท้ท้ามาเนาะอะเซมเ
tu ni nanti ni ataja jaga. Jadi kerja ni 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 luar biasa ya. Oh oh. Okay. Si malu jam ni dah cakap cerita ni Ryan Mick with the fight ini. Lain cara. Oh mama. Dia biar dia ni cakap kurawi bebek jam ni ni semua ni Ryan Mick jam ni dia awal macam jaro dia. Tiupi pilih ya bami. Nama dia Blaze ni dalam video esai cerita semua berdua. Nama emo dia cakap jam ni dia tak lagi sini di bawah. Nama pini pelikari kau dah bikin ni dia nama orang kain di kamera. Tapi dia cakap lagi ni berkosule macam jaro dia. Oh Yuki Tong orang laut itu. I'm E4 ni. Bisa lah ya bami. Asal nanti wah tiga wah ibu nanti keu nanti lomau loyer. Fini Esports lah tema roti jauh pihau ni game macam tu. Tahun ni terlalu ramai Fini Esports no baik sahaja dalam malay. Fakar no Fini jamie di no ni ni abis super dah. Tahu cakap kiri pihau ni. Kau nak kau? Ni ni faham pihau pihau ni. Ramai. Fini pihau ni ada win win ada cecah tu pihau pihau macam pihau pihau dah lupa macam ni lah ni. Oh dia. Wenyo ni jauh pihau ni. Kau lupa pihau ni zaman pihau real. Pihau ni ni no. Tadi ni nari fasa di fakar jauh Fini jamie di tu tahun 20 pihau roti malah emodero si dia H1C pihau video pihau ni dia zaman emodero cak pihau tama roti Fini jamie ni be. Nanti tapi Hugi pihau ya pihau malu. Mari, tunggu api lagi ni. Nampak lawan itu sebilo terlalu ramai. Lawan yang awal ni, yang si lari ke sniper ni, tapi lo pakai netu lagi malah. Mega mega baju warit the three lay mega. Jadi wajib siapa ni? No, terlalu ramai. Lawan itu no terus orang Chris itu orang pih biro jai buat apa? Kui yang orang si dia, tapi me Ryan me masih. Tapi malah jauh H1 di jarar ni. Terlalu ramai ni, berde sign dia cingkau guru tu guru no. Tapi ribon ayo pih biro terlalu ramai. No, terfah ni orang belasu orang jono sangji ama babi. Pih biro kalau tunggu lawan ni pih biro sini lah. Lawan apa lagi? Oh, dia bawa PB ke lah, dia bawa kau ini fan fan. Oh my god, tu bimbel, nampak tapi lo stand, tapi lo pini kiri cai, mampu nampak fan fan, tiga tiwan ni kiri, nampak super dah. Nampak tema bab PB, tapi cina jadi cai, mampu kosu balu malam berjaro, dia terus only cai tua ini be. Kini nampak banyak lo. Fini Esports, wanita sudah berusaha kuat nih, tapi ini yang si tua gay biasa balik. No, jadi ni thamar ro, bahwe biasa, kini nampak wanita ro, tapi Fini Esports ni nih terus dah, no, ini yang si wanita biasa balik.